ဒါရရရက်ပြီပါလို့ရုံးအစောကြီးလာလို့ကွန်မြူနီမှာဘာမှအလုပ်မရှိတဲ့ဟာဒီမှာဘာလာလုပ်နေရလဲကြိုင်ဟာ ဒါကြီးတကယ်လို့လုံးချမရှိဘူးဆိုရင်အေဂျင့်အိတ်လိုက်အောင်နော် ဆရာတက်တိုင်းကြလို့ဒီမှာပဲရက်အားရနေအိမ်ပြန်သွားလိုက်နော်ဆရာထောင်းတော့ဟိုမှာအပြင်မှာဝယ်သူလာနေလို့ရော့ဒီမှာဆော့ကြရလေးပဲယူတော့ဟိုနားမှာထိုင်းနေတော့ဆော့ဟိုနားမှာထိုင်းနေတော့ဆော့ထားတောင်းကြည့်လို့ကြည့်တော့အဲ့အယုတ်လေးနဲ့တော့ဆော့နေပေါ့ ဒါကြီးဒီမှာလက်မှတ်ထိုးလိုက်လက်ဝယ်ပဲလို့ရပေးဒါကြီးလည်းပေးလက်ခဏပေးဒါကြီးလည်းပေးလက်ခဏပေးဒါပြီအဲ့ဒါကိုဆင်ပြီးဟောဆော့နေလဲစားနေဆော့နေတော့ ခုမှလည်းပြီးတော့ဒီလိုတော့ပေါ့3ရက်တော့အချိန်ကြာတယ်ကွာ ပြီးရတဲ့ဗီဒီယိုနှက်ကြည့်အောင်ဘယ်လိုနေလဲလို့ ဂျာကြီးကကြည့်ကြည့်အောင်ဂျာကြီးကနိုးတယ်လို့လားတက်လို့လားဂျာကြီးကဘာသိလို့ချမ်းနေအောင်အေးခင်းနေလိုက်ပါဂျာကြီးကဒီမှာလှုပ်နေတာအောင်မလောက်နဲ့ ဒီလေဒီနေ့ဝယ်သူမစိုးဘူးနော်ရန်တော့ကြတယ် ဟာဝယ်သူသဘောကျရလားချားဝယ်သူအကြောင်းပါသိလို့အားရနဲ့အင်းလေးပြန်ပါအင်းလေးပြန်အေးစင်းလေးတော့နားလို့နော်လုံးရှုံးအောင်ကွာ easy ပေါ်နားလေး it's share ချားဟော